มันสุรานามาชื่อเลยสับบีโลกเราเนี่ยๆที่จะได้ไฮไลท์ชื่อโมดิโดรไลอยู่แล้วผมก็อภิญไปอ่ะล่ะเออตรุโอ้ปุ๊บเนี่ยตรุชื่อปุ๊บเนี่ยแล้วผมก็พูดนัมเบอร์กลิ่นฉะเราเปียวรู้ยามน่ะอารมณ์เลยเสร็จตัวไปแล้วเตียตะบอดนี่เนี่ยแหละผิดๆดีสาตะบอดเป็นมีรู้อย่างนี่อารมณ์ณ้อชื่อไปแล้วก็ 90 ตัวนี้หว่าဖြစ်တယ်ညီမဘယ်လိုกว่าတော့လဲညီမဒုက္ခသူ့ကိုရေးတော့မယ်ဆိုတော့ညီမတရားရှိကိုရင်ရှိကိုရင်เนี่ยညာဘက်ကိုဘုရားရှိကိုရင်เนี่ยညီမဒုက္ခဝိဓုဂုံတော်ကိုရောက်လာရင်ဟောဒီလောကဝိဓုနေရာမှာတော့ဂုံတော်ရဲ့ဘုရားရဲ့ဂုံတော်ရဲ့ငါပြီးတဲ့လောက်ကလေးတော့စောင်းနေနှောင့်ကြည့်ပြီးတော့နိုင်တဲ့လောက်ကလေးတော့ငါရေးဦးမယ်ဆိုပြီးတော့ကြံနေတယ်လောကဝိဓုချက်လောကဝိဓုရဲ့ဘုရားရ
Oh, nama ngacok, demam. Ada ni. Dua ni, demam. Tu, cang si lekar ni. Nak buang matuk dah. Nak buang matuk dah, mui mesti solo. Oh. Sedih. Oh, ini tahu sedih ni. Oh. Nak apa juga le? Demam. Nak apa semua? Jadi teh apa? Demam. Ni sana ni kau mau. Demam. Ni sana ni kau. Ada ni, si. Jira kan, lagi ni berjaya. Kemal. Lagi ni masih wujud sih. Aisyah, kah, tahun ni lagi ya. Oh, tinggal kah? Ya, tahun ni lah. Kau mula ni mah, tahun ni lah. Yang terakhir. Kau ni jaya ni, macam macam sih lu. Tahun ni lah jaya mah. Aku, makau awak, terkali ni masih tinggal dulu mula terkali. Pertama aku kau jaya. Oh, demam. Alah. Kami ni dari jangan yang lu jaya, cuma ni dia beliau tuan dia. Tuh, sahaja beliau ni. Saudi lo cendana lah, Saudi lo, Saudi lo mian lah. Saudi, Saudi lo, nong sekali jauh jauh dari. Kalau siapa ni, ah, pergi sini lo, boh. Jadi saya kulo ni macam sabu di bawah, nuri juri bawah, kono songong song bima. Jadi saya kulo ni lah, bila ini kalau, eh kat sini ada di biasu. Kat sini ada hukai sini kita ni bawa bawa yang sume ali, ada mana, sama ram nyai boh. Kemana, nyai boh. Bujur FCB lembaga darah di sini, cuma ada dua dua tahun jual di sini. Jual di sini, saya siapa pun ni dia, nyata ni, pasal kerja dah yang lupa tu aja lah, nyata mau beli. Eh, saya siapa? Inilah masa saya. Saya itu, nanti saya ni beli ada mana? Di mana? Saya muka ni, siapa beli? Siapa dulu si mana bapa? Siapa dolar? Dolar mau tu apa? Bang bapa? Siapa? Siapa beli bapa ni? Saya itu saya ni dong. จ้าอันนู้นอะไรสิบ้านแต่กูว่ากันเพียงตัวเพียงสายเลยพวกนี้อะเดียร์ฮอลเลยเดียร์ฮอลเลยด้วยสายนี่ละกูจะสิ่งนั้นเนี่ยเดียร์ฮอลุยาระยังไงยาระไอ้มาเลยดันจอยพี่ยังคนนั้นพี่บอลเลยโอ้ผมว่าเดียร์ฮอลนะฮอลมาฮอลสุดละเป็นอะไรพวกกูไม่ใช่หรอกเป็นอะไรพวกมาบอลเลยไอ้ผมว่าเดี๋ยวโอ้กูได้เนี่ยกูยังไงมาเลยยังไงพวกเองไงกูยังคงได้ไปเนี่ยได้เนี่ยพี่เนี่ยดูแลดีเลยกูดีสวยอะพี่ยังเลยจังมา แต่ในงานนู้นเปลี่ยนไปแล้วประเทศไม่เปลี่ยนนี่เปลี่ยนซะแล้วนี่ยังว่ายังคงได้ยังคงได้กูเรียนจบกูได้ยังไปไกลนั่นเลยแต่ด้วยภาษาทั่วไปไอ้มายังคงได้มาดีมาวิเศษมาที่อาซาเซ่พูดเรื่องมาบ้าเลยยังคงได้พูดเลยอาซาเซ่ลิเซ่จะบ้าบอกอาซาเซ่เนี่ยแต่ว่าภาษาเกาหลีเซ่บ้าเนี่ยไอ้มาบ้าเราว่าพูดนี่เปล่าไอ้เราสาวกับว่าเราจะตัววิจิตรเสียจะเอาอะไรไปช่วยวิจิตรอ๋อเดี๋ยวมาช่วยวิจิตรอ่าพูดนี่เนี่ยโอ้ด้านนี้
ตัวเนี่ยลงหมดเปียอยู่ล่ะอ่ะเตียฮ้อล่ะแหละฮ้อจริงๆฮ้อไม่อยากรู้โหเป็นแต่ปกติมาฮ้อรู้ยาล่ะลูกเป็นแต่ปกติมาฮ้อรู้ยาล่ะลูกเป็นงงเยอะเลยลูกเป็นงงเยอะเลยลูกเว้ยลูกอูซาเตียฮ้อว่าเป็นงงเยอะเลยหาดูมาไม่ได้คันเนี่ยมาโอ้ดิหมอกตาอยู่ตรงมาโหปี้ได้ที่ไม่เยอะเว้ยเนี่ยโอ้ปี้ได้ที่ဆိုပြီးတော့ဒီ၄ကျင်းရတာရှိတယ်လို့ဒါဒီဘုန်းကြီးလည်းအဲ့လိုအော်နေရမှာပေါ့လို့ Pentru a fumua, pa ceau mea, fumunga,
ပါဠိတော်နဲ့ဒီကိုနာမည်ပေးခဲ့ပြီဒီလွမ်းအောင်ဆိုတဲ့နာမည်ကကြတော့ဘုမွန်လူနာမည်လည်းမဟုတ်ဘာကြောင့်အဲ့နာမည်ကြီးကိုသူကပေးနေတယ်နာမည်ကအဲ့တုန်းကတော့နာမည်ရွေးလိုက်တော့ဒီမှာဟိုသူများတွေကဟိုစာမူရွေးရင်ဘုနာတို့ကဟိုကလောင်နာမည်တွေနှစ်မျိုးသုံးမျိုးပေါ့ကလောင်ဝဲနေကြီးကြတယ်ကြီးကြတယ်အဲ့တော့တချို့စာအုပ်ကြတော့စန်တင်ငယ်တော့ချစ်သူများဆိုတဲ့စာအုပ်တော့ရှိတယ်တင်ပါတ
ဆရာတော်ကတော့စနေကြတကယ်လုံးလုံးခဲ့လို့စပီဩအကုန်လုံးလည်းရှင်းပြခြင်းလို့ဦးစင်းနေဆရာတော်ရဲ့ဘုနာဘာဝတာရုံနဲ့စုရရခဲ့လို့ဆရာတော်ရဲ့စောင်းတွေလည်းတကယ်တမိုးရှိခဲ့လို့တော့မှတ်တမ်းနေတင်ပြပါလေပြီးတော့လည်းဟိုဘုံဘုံနဲ့အခုလိုရိုက်တဲ့ခါမှာ pass လုပ်ပြီးရိုက်တယ်ပေါ့ဗျာအဓိကတော့တပြည့်တော့ edit မလုပ်ဘူးဗျာဟုတ်ပါရဲ့အများကြီး edit လုပ်တာလဲဟိုအခုစားတိုက်ရိုက်ရိုက်တိုက်ရိုက်တင်တိုက်ရိုက်ချနေပါ edit မလုပ်ဖြစ်ဘူးပေါ့ဗျာဟုတ်ပါဘူးဆိုတော့ဘုံဘုံရဲ့နာမည်လေးကဘယ်လိုဖြစ်ပြီးတော့လွမ်းအောင်ဆိုတော့ဟိုဘုံရှင်းပြမယ်စာအုပ်ကလေးဘောတရားလေးပြောပြအောင်ဘာကြောင့်လဲဆိုတော့ဒါဟိုယတိဝိသကနာဆိုတာကရှင်းတယ်ယဟန်ပညာရှိပဲပြောပြောလက်ခံလို့ရလွမ်းအောင်ရလွမ်းလဲလွမ်းတယ်အောင်လဲအောင်မြင်တယ်ဆိုတော့ဒါကလူထွက်မဲ့နာမည်မျိုးလို့ပြီးတော့လို့အောင်းမိမိတာဓမ္မစီရလွမ်းအောင်ဆိုတာဒုက္ခပဲဒါလူထွက်ပြီလားမသိဘူးဆိုတော့ဒါကြောင့်ဟောပေါ့ပြရတဲ့ဥပ္ပိစကံဟဲ့ဥပ္ပိစကံပဲဖေးပြီးတော့ဟာငါသိတာဘောလို့အဲဒီခုနဥက္ကေဝလာကြီးနဲ့ပတ်သက်ပြီးသိတယ်လို့ဘုံမမမိလို့ပါသူဥက္ကေဝလာစီလာနေလာခဲ့ဘူးလေမမိတာဟောဒီမှာပြောအောင်ပြအဲ့တော့အဲဟဲ့စာစဉ်းစားလိုက်တဲ့အခါကျတော့ဟိုဘုံကြီးသုံးစာအုပ်ကြီးမဟုတ်ဘူးလေလူသုံးနေရတယ်လူသုံးနေရလဲဟိုခုနလိုဟိုတရားငယ်ကပစ္စည်းကဘုရားတို့ကြိုဆိုရင်လည်းပဲဒီလိုတော့ဟိုပါဠိတော်ထာဂရတိကမလာတဲ့ဟာကိုပဲပြန်ပြီးတော့ဒီမှာအချိန်ယူတတ်တာကိုကျန်တဲ့အကုန်လုံးအဲ့ဒါတွေများပါတယ်မှန်တယ်များပေမဲ့ဟိုလူမှုရေးစာကိုဆိုတယ်မှန်တယ်အဲဒီဟာဆိုလို့ရှိရင်စံတင်ခဲ့သောချစ်သူများဆိုအော်ဒါဒါဒါဟိုအချစ်မှာစံနေတဲ့ဘုရားရှင်လက်ထက်ကနဲ့ဇတ်တော်တွေဇတ်တော်တွေဇန်နိပါတ်တွေအော်ဘုရားရှင်ရှိတာတွေဘာမှမပေါ့ဘူးတယ်မှန်တယ်မှန်ဇန်နိပါတ်တွေကဟာကြီးကောင်းတဲ့ဟာတွေနဲ့မကောင်းတာတွေဖွဲ့ထုတ်ပြီးတော့တယ်မှန်တယ်မှန်ဒီတော့ဒေတာတို့တက္ကရာနီတီတို့ပါတဲ့ဟာလေးကနံပါတ်1အပိုင်းပေါ့ရှောင်းရံဆောင်းရံအခန်းပေါ့ဒီမှာဒီနာမည်မျိုးကိုဟာလို့ဆိုတာအဲ့ဒါမျိုးတွေရေးကျင်တဲ့ခါကျတော့ဟိုနာမည်လူနာမည်တော့သုံးဦးမှဖြစ်မှာပဲဆိုပြီးတော့စတဲ့ကဟိုဓမ္မစရိယလွတ်အောင်ဆိုတဲ့ဟာနဲ့ကလူဟိုလူသုံးလို့ရတဲ့ဟာတွေထုတ်သုံးမလဲဒါစသုံးတာလားမဟုတ်ဘူးအဲ့ဒါသူ့ရှိမှာအဟွာရှိသေးတယ်ဘုရားဘာသာအုပ်မြစ်လည်းရှိတယ်ဩဘုန်းကြီးသုံးစာအုပ်တီးတန်းရကြမှာဩဘုန်းဘွယ်နာမည်လည်းရှိတယ်ဘုရားဘုရားဆန်နေတော့ချစ်သူများအနေနဲ့ကတော့ဥစ္စနာဓိကရေးတာလေအဲ့လိုလေအချစ်မှာဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ရေးဦးတယ်လေဒီတမိုင်းနဲ့ဟာဒီပါဘုရားတမိုင်းဟာဒီဒါကြောင့်ဘုံဘုံအဲ့တဘောပဲလားလို့ဇန်ဒီပတ်ဇန်ဒီပတ်မှာလားတမတ်ငါစာစဉ်3မြောက်ဟုတ်တယ်ဟုတ်တယ်3မြောက်အဲ့တော့3မြောက်မှာဆိုတော့အောင်ကျော်မြင့်စာပြီ3မြောက်ဆိုတော့ခုနကဟိုနှုတ်ပြီးကမထွက်လာတာဟုတ်တယ်အဲ့ကြတော့ခုနယတိဥစ္စကနာနဲ့အတူဒါလူနာမည်နဲ့စရေးလိုက်တော့ဒီစားကတော့အောင်မြင်ခဲ့တာအောင်မြင်ဆိုရင်သူကအဲ့တုန်းက2000ရခဲ့တာပေါ့တင်ပါတင်ပါကျောညာဟိုလူတွေလည်းတုံးတော့တုံးပါတယ်ကျောညာလည်းပဲဟောပေါ့ဟိုသတင်းစာမှလည်းကျောညာပြေးလိုက်တင်ပါတင်ပါအချင်းသူဒီချစ်သူရှိဘို့တော့စံတင်ခဲ့သောချစ်သူများစာအုပ်ကိုမဖတ်ရသေးအဲထိုးသူဒီချစ်သူရှိသည်မမီဆိုတော့အဲ့ကြမှာဒီစံတင်ခဲ့သောချစ်သူများတပ်ပုံလေးနဲ့ရိုက်ပြီးတော့တင်လိုက်တော့ဆိုင်နေလက်ရောက်နေဆိုဖုန်းတွေပါနေဟိုကလှမ်းမှာဒီကလှမ်းမှာနေမှာပါ။အော်။ဟိုရေဘလောက်ရိုက်ကြည့်တာယူလဲ။ဒီအဲ့တုန်းတည်းကပဲ2000ပဲရိုက်။အော်ဘယ်ဘယ်နှစ်လောက်ပါလဲ။2004လောက်ဖြစ်မှာအဲ့ကရှိမှာ။ဆက်ဆက်။ဒီမှာမှတ်တယ်ပါ။အဲ့ရတဲ့ခွေးစီဓာတ်ရဲ့ကြံနေသေးတယ်ပေါ့မကုန်ဘူးပေါ့။အဲကြံနေဆိုလက်ဆောင်ဖြစ်ထားတဲ့ဟာလေးတွေပေါ့။အော်။ဖုန်းမောင်းရဲ့ရိုင်းမဲ့စောက်တက်တန်းမှာပေါ့။ရိုက်ခဲ့တယ်။ကျန်ကြီးမှာစောက်တယ်။အိုးကြီးဘယ်လောက်ထိအများကိုရောင်းရလဲ။ဟိုညရာဒီဟောက်ကပြောခဲ့တင်းနဲ့နှစ်။အော်တုံးပေါ့တက်ကဟိုမှာအဲ့ရလေးကလူရတဲ့ပိုးကြိုက်တယ်ဗျာဒီမှာတင်းနဲ့နှစ်။အော်တော့ဟောပြောခဲ့တင်းနဲ့နှစ်။ကိုကိုရင်းသာမဟောတာ။မဟောတာဒီကသူများဟောမဲ့ပုံစံဟောမဲ့လူတွေအော်နိုင်ဟောတရားများ။အော်ဒီမှာဆုံးဝပြင်ပေးတယ်။အဒီဟာဆိုလို့ရှိရင်တိစ္ဆာတဘုံမှာလည်းဆက်ဆက်တာပေါ့လူတွေလည်းဖတ်လို့ရတယ်။အော်ဒီမှာဒီမှာဘုံလုံးဘုံလုံးဇာဝတ္ထုတွေပိုင်းနဲ့ပုံစံတယ်။ဒါကကွာထွက်တာမှာဟောပါပဲမန္တလေးမှာစတယ်။အော်3အတုတတိယပဲအဲဟိုညဒူလီရဲ့နှစ်ကဒီမှာပြတ်နေဟိုမှာချုပ်လုံးရှိသေးတယ်ဩဒီမှာဒီမှာဒီလိုကတော့တော်တော်များများလေး
တော့ဟိပေါ်သူကတော့ဒါဖုန်ကြီးကြိုက်လို့ပြောမှာပေါ့ဖုန်ကြီးကတရားဟောစာရတာလို့ဒီနေ့လောက်ဆိုရင်တခါတထောင်တထောင်ပြတ်တယ်တရားစကန်နဲ့စကန်မြင်နေတရားညာတရားဘုံဘုံလို့စကန်နဲ့မရှိဘဲနဲ့ကိုမလုတ်ဘဲနဲ့ကိုဘယ်လိုကဲကပ်ပြီးဘုံကြီးရတယ်အဲတော့များတယ်လေဥစားဘိုးဘုံဆိုလည်းရိတ်တာတွေခွဲတွေအများကြီးထောင်ကနန်းကြောင်ရောက်ဆိုတော့ရိတ်တာတွေပိုရိုတိတွေကအရင်တော့ဒီဟောခွဲပြုတ်ခွဲ1နှစ်ပြီးတော့ဟောခွဲပြုတ်ခွဲ3ဆိုပြီးတော့ရိုးရိုးဟောပေါ့ဟိုသူအကြောင်းအရာတွေနဲ့ပေါ့တင်မတင်မဟိုလေကြီးရကြီးတွေလို့အဲ့လိုမျိုးတွေနဲ့ရေးပြီးသားအုပ်40ရှိတယ်။ဩ။ဒါတော့အဲ့ဒါကိုရေးမယ်လို့ဆိုပြီးတော့ဒုတိယအုပ်ထဲမှာထည့်လိုက်တဲ့ခါကျတော့ပိုတော်လေးတွေကဘုန်းကြီးတဲ့ဒီဘော်တို့ကတော့မှဆရာမရှိပါမရှိနဲ့လူများကဖတ်နေပါသေးတယ်။အဲ့ဒါပဲရေးတာ။ဘာကြောင့်လဲ